ရေပွဲဘုံနီနဲ့ညီတဲ့စစ်ကားကပေါ်သေးသေးတော့မဟုတ်ဘူးသူကတေတံကျိုးလူတယောက်ပဲရန်ကင်းသားဖြစ်တဲ့စစ်ကားကအရင်တုန်းကခိုးဆိုးနိုင်တယောက်ပါဒီနေ့တော့မြင်းဒီကုန်းမှာចောင်းဆ iam မတယောက်ကိုလူတယ်ဆ iam မကောင်တော့ဗဇက်သေးကိုဂုံးသီးနဲ့ပြစ်ပြီးတတ်ပလိုက်တယ်ဒါကြောင့်လူသက်လူရက်နဲ့တေတံကြခဲ့တာပါတေတံတိုက်မှာအငယ်လေးခေါ်ကြွက်ကရိုးဆိုတာလည်းရှိပါတယ်ကြွက်ကရိုးလည်းစစ်ကားနဲ့အတူတူတေတံကြသွားတယ်သူတို့လည်းကန်ကောင်းကျင်တော့88ဒီမိုကရေစီအရေးခင်းနဲ့ကြုံကြိုက်ပြီးတေတံကလွတ်သွားတယ်ကျိုးရိုက်ကနေအဆောင်ကိုရောက်လာတော့လဲလဲဝဲဝဲရှိတဲ့ရန်ကင်းသားစစ်ကားကအခန်းလူကြီးဖြစ်လာတယ်။သူ့တငယ်ချင်းဖြစ်တဲ့ကြွက်ကရိုးကလူကောင်ခက်သေးသေး။စကားပြောဆိုကလည်းမတတ်တော့ထောင်ထဲမှာနေရကောင်းမရဘူး။သူကစစ်ကားအခန်းမှာပဲအေးအေးဆေးဆေးနေတယ်။နောက်တော့စိတ်ရင်းကောင်းတဲ့ရေကန်ပါရရေပွဲဘူနီနဲ့အပေါင်းအသင်းဖြစ်သွားတယ်။သူတို့နှစ်ယောက်လုံးကထောင်ထဲမှာချွတ်တာခေါ်တာတွေစိတ်ဝင်စားဘူး။ပျော်ပျော်ပါးပါးပဲနေတယ်။ထောင်ဆူတော်ကလည်းတာမန်လူတွေကိုရှင်းပြလို့မရတဲ့ထူးဆန်းတဲ့ဖြစ်ပျက်တွေအများကြီးပဲ။ဥပမာညဘက်ညနေတကောင်ရောက်မှလူတယောက်ကအတန်တကြီးနဲ့ထအော်ရာကနေဘေးနားကလူကိုကူးဆက်ပြီးတထောင်လုံးအော်တန်နေဆက်သွားတဲ့ညမျိုးတွေရှိတယ်။အဲ့ဒီအခါမျိုးမှာဝန်ထမ်းတွေကအချုပ်ခန်းတန်တိုင်းတွေကိုဒုံးလိုက်ရိုက်ပြီးမင်းမိတ်နဲ့တရေအားလုံးအေးအေးဆေးဆေးနေဖို့လိုက်အော်လေးရှိတယ်။အဲ့ဒီလိုမျိုးဖြစ်တဲ့ညတွေကလည်းထောင်မှာအသားစားကြွတဲ့နေရမျိုးမှာဖြစ်တတ်တယ်ရှိတယ်။ထောင်ခေါ်ကတော့တရေစီးတယ်လို့ပြောတယ်။ဒီကိစ္စကယနေ့အချိန်ထိဘယ်ထောင်အနာပိုင်းမှာဖြေရှင်းလို့မရတဲ့အတိခတ်တဲ့ပုံစံတစ်ပုဒ်ပါပဲ။ထောင်မှာညနေဆောင်ရင်ကောင်းတဲ့အခိုက်ရှိသလိုမကောင်းတဲ့အခိုက်လည်းရှိတယ်။တညက်နေမှာအေယာကြီးအမှုရဲမတ်လက်တူခေါ်အောင်ဝင်းဆိုတဲ့သူကတုံးတိုက်ဘူထဲကနေစိုက်ပျိုးရေးမှာတုံးတဲ့ပေါက်လူပေါက်ပြားတွေတေချာသိမ့်ပြီးအဆောင်ပြန်လာတယ်။အချိန်ကတော့နေဝင်ကြီးတရောပဲ။အဆောင်မှာကလည်းလူစစ်ပြီးအဆောင်ပိတ်ဖို့အားလုံးတန်းစီနေတဲ့အချိန်။မတ်လက်တူကညဘက်ထမင်းဆိုင်ရင်တို့ဖို့ခင်းသီးတစ်လုံးနှလုံးကိုခူးဖို့လုပ်နေတယ်။ခင်းသီးဖြတ်ဖို့အဆောင်ထဲမှာရှိတဲ့ပါလီခေါ်ကြော်ညံသိန်းကိုစီဘတ်တံပြားနဲ့လှုပ်ထားတဲ့ဓာလီလှမ်းလာတယ်။ပါလီကလည်းအဆောင်ပြမာရှိနေတဲ့မက်လက်ဒိုစီကိုအခန်းထဲကနေစီပတ်တံပြားလေးလှမ်းပြပေးတယ်။အန်ဟောစရာကောင်းတာကဓာတ်ကလေထဲပြန်တက်သွားပြီးတဝီဝီလဲပြီးမက်လက်ဒိုစီကိုအရှိန်နဲ့သွားတယ်။မက်လက်ဒိုလည်းတော်တော်လန့်သွားပြီးဓာတ်ကိုမဖမ်းတော့ဘဲလူကိုကြပြားကြရလှဲချလိုက်ရတယ်။ဓာတ်ကသူ့ကောင်းမကိုကြော်ပြီးအနောက်ဘက်ကမြေကြီးထဲမှာစိုက်ဝင်နေတယ်။မက်လက်ဒိုလည်းခင်းသီးကြပြားကြရခုပြီးအခန်းထဲရောက်မှပါလီကိုညက်နေဘက်စီးတဲ့အချိန်မှာဒီလိုဓာတ်တွေပြတ်မပေးရကြအောင်ရှင်းပြတယ်။ဒီတော့မှပါလီလည်းသဘောပေါက်သွားတယ်။ဒီနေ့မှတော့စစ်ကားလူကြီးလို့တဲ့အခန်းနဲ့မကောင်းတဲ့အခိုက်စီးလာတယ်လို့ဆိုရမှာပဲအဲ့ဒီညက်ကြီးကလည်းအဆောင်ပိတ်ဖို့လူတွေတန်းစီနေတဲ့အချိန်မှာဒါပေမဲ့တန်းစီတို့အခန်းလူကြီးတို့စီမှာဘောင်ချဝင်ထားတဲ့သူတွေကတန်းစီလည်းမရှိဘူးကိုယ့်အရာထဲမှာပဲတတ်တတ်တာလှဲနေလေးရှိတယ်ဝန်တန်းကလူကြီးဖို့ရောက်လာကန်ဒီကြမှာအခန်းသားတွေရဲ့နောက်ဆုံးမှာခဏဝင်ထိုင်ပြီးတန်းစီလိုက်တာပါပဲဒီလိုလူတွေကိုထောင်ထဲမှာဘိုးလိုလိုဂျိုးလိုလိုကောင်လေးလို့ခေါ်လေးရှိပါတယ်ဘိုးဆိုတာကထောင်ထဲမှာမိုက်ကုံရှိရင်ရှိဒါမှမဟုတ်ပတ်စံရှိတဲ့အတန်းစားကိုဆိုလိုတာပါကျိုးဆိုတာကတော့ထောင်ထဲမှာဘာမှမရှိလို့ကိုယ်ခန္ဓာကိုယ်ရင်းပြီးအခွင့်အရေးရယူထားတဲ့အတန်းအဆောက်ကိုဆိုလိုတာဖြစ်ပါတယ်။စစ်ကားကအခန်းလူကြီးဆိုတော့အဆောင်ပိတ်ရင်သူ့ရဲ့တငယ်ချင်းဖြစ်တဲ့အငယ်လေးခေါ်ကြွက်ကလေးနဲ့ရေကန်ပါရဘုံဒီတို့ကတန်းစီလေးမရှိဘူး။အပြင်မှာပဲထွက်ထိုင်နေလေးရှိတယ်။စစ်ကားကလည်းသူတို့ကိုဘာမှပြောလို့မရှိဘူး။မကောင်းတဲ့အခိုက်စီးနေတဲ့တညက်နေမှာတော့စစ်ကားကဘာလို့ဒေါကန်နေလဲမသိဘူး။အခန်းသားတွေတန်းစီနေတဲ့အချိန်အပြင်ထွက်ထိုင်နေတဲ့အငယ်လေးနဲ့ဘုံဒီကိုပိတ်ဟောက်လိုက်တယ်။ဟိုကောင်တော့မင်းတို့ကဘာကောင်နေမလို့အပြင်ထွက်ထိုင်နေရလဲလာအထဲဝင်တန်းစီရုတ်တရက်ပြောခံလိုက်ရတာကြောင့်အငယ်လေးရောဘုံရောကြောင်အသွားတယ်အငယ်လေးကစစ်ကားငယ်ချင်းဆိုပေမဲ့ယူလို့ပေါ်လို့နေတော့စစ်ကားကအမြဲတမ်းနှိမ်တယ်ဒါ့ကိုဘုံကြီးကကြားကနေမကြည်မနှက်ဖြစ်နေရှိတယ်အခုလဲလူတွေကြားတဲ့စစ်ကားဟောက်လိုက်တော့အငယ်လေးကဘာမှပြန်မပြောဘူးရေဝဲဘုံကြီးကတော့ရှက်လေးရှက်ဒေါသလေးထွက်ပြီးစစ်ကားကိုတစ်ချက်ပြန်ပြောလိုက်တယ်ခင်ဗျားအကျိုးတို့နေရာကိုပြောနေတာတခြားအပြင်ထွက်ထိုင်နေတဲ့လူကြတော့ဘာမှမပြောပါလားစစ်ကားလေဘုံနီမိကုန်းကိုပြန်မဖြေတတ်ဘူးဘာလို့လဲဆိုတော့ဘုံနီပြောတဲ့သူတွေကစစ်ကားကိုပတ်စံပေးပြီးအခန်းထဲမှာတက်တက်တာနေဖို့ဘောင်ချာဝင်ထားတဲ့သူတွေဖြစ်နေလို့ပါပဲအဲ့ဒီနေ့ကစစ်ကားလူဘုံလဲမှာအဆက်ခွဲလိုက်တာကိုဘုံနီကလုံးဝမကျင်တတ်ဘူးတညာလုံးရင်ထဲမှာတနှုံဖြစ်နေတယ်နောက်နေ့မနေ့ရောက်တော့သူမအောင်နိုင်တော့ဘူးအငယ်လေးကိုရေကံပေးခေါ်ပြီးတိုင်မြင်တယ်ညနေကစစ်ကားစကားပြောတာတော်တော်ရင့်တယ်ကွာငါမကျင်တတ်ဘူးအငယ်လေးခေါ်ကြွက်ကလေးကလည်းသူ့မှုတွေကိုမကျင်တတ်ဘူးဟုတ်တယ်ကိုဘုံကြီးဒီကောင်တော်တော်မန်တက်နေတာတကယ်ချင်းချင်းတော့အထာမရှိဘူးခရက်ဘာလို့ရှင်လဲဘုံကြီးကလည်းမစင်းစားတော့ပဲချက်ချင်းပြန်ဖြေပြီးတယ်ငါစစ်ကောက်ကိုတတ်ချင်တယ်မင်းနဲ့ငါနဲ့အတူဒီကောင်ကိုတတ်မယ်လို့ခရီးပေးမလားအငယ်လေးကခေါင်းငိမ့်ပြတယ်ဒီလိုနဲ့သူတို့နှစ်ယောက်စစ်ကောက်ကိုတတ်ဖို့အသေးစိတ်တိုင်ပင်ကြတယ်သူတို့ရဲ့အစီအစဉ်လေးကိုနောက်ထပ်တစ်ယောက်ပါဝင်လာသူကတော့ဒေါဘုံစမ်းမြင့်ပါပဲစမ်းမြင့်ကလည်းစစ်ကောက်ကိုမကျေနပ်ဘူးဒီလိုနဲ့သူတို့သုံးယောက်အသေးစိတ်အစီအစဉ်ဆွဲတယ်ဘုံကြီးကစစ်ကောက်ကိုတတ်မယ်အချိန်ကိုလူတွေအရန်အိမ်ပေါ်ကြတဲ့ညတနာကြီးသုံးပေါင်းကိုရွေးတယ်ဘုံနီနဲ့အငယ်လေးကစစ်ကားကိုတတ်တဲ့အချိန်ဒေါဘုံစမ်းမြင့်ကစစ်ကားရဲ့သူတွေကိုကာထားပေးဖို့တာဝန်ပေးတယ်စစ်ကားကိုတတ်ဖို့ဘုံနီကချွတ်ကိုရွေးတယ်ငယ်လေးကတော့ညဘက်အခန်းမိန်လာထိုင်ကုန်းက
did that be an angle, don't you may look your way. Samming are a two to church on the little jury. Town called Chusura, Danji Jima, don't you let Daniel Shigo, a piacho, do it up your body. Boniga, Chuna Chongo, let the marble my best and baby, did the same mat holiday. Let the marble got bullet at Chudigo, sick out the men yama, a canoe would be may not pull it, pray on yard at what holiday. And yet, Ligaro, may not go at the dango, shipe you be, have a bit be and dandy. A year also, a tar swept you like you may. A canoe man yabber gains on it by a riga, Mauyko Muri, Madinga Muri in a jalare. Don't say, dear me, yabare. Druriga, town a lot don't love a jarry. Never ma, town be mago toby, a jin uzitana, young anima, than she low dari, she pirari, dodo mayari lowari. The chule, panya no, down your room, low yare. Yabber yama, town ego pian we are to river. Druriga lay, nilega, look beman her than ya, yabber gains on a changer, nigh lishide. By a diago, town call shimma. Nanai, Kinsaware. Be a Nadioga Kinleare. Never my genari in it. Shinai, Domonti, Zahabioja, Suja, the Chin Sujane, Sunya Nidababe. A kuna bino. A cana jumian than Yazari, debit hare. Shinai, Domoma, Payaga, Gonchalu, Olaidane, Goyarema go, lay yare. Gonai, Domonti, Baduma ea, Tagum Shu. Gonai, Domonjoma, Lanutombi. Paya debo, Paya yedo, Paya in the desu be oyare. Paya quimbuma. Ayarega Tabi, may not dog when she did. The lunette, the piane, Ludoya, the tag when she be, go to Ajino, go live with somebody. Erinagaro, Boniruga, Sigau, Tapu, season sweat, Loam Ajao. Say low shabby, Yanet Chenyapu, Sound Jare. Yat the night, Tomo Cobby, Tons and Dine, Paya Ingani. Boniga, Paya Tibolu Taore, Paya got HMuru than it, Dualu, Balomuri Lambure. Machima Noma, and Yanigale, Paya Ingadelu Ore, Paya got Dualu Bure. In Aganego, Bonnie Net and Yelido, Cato the Shout Dolade. The Kaloga Nene Church in Mojani. Bonnie got in Akanega, Puevo Oma, what had it, Chuna Chongo Julade. And Yeliga, Mina Damo got the Dajon Swap Julade. Through in Aganega to Dobo Sammy and Jolabi. Bonnie got Chut the Chongo Lamb Baby. Sigalurigo Minchi Talo at that old net pure. Pido, Duga and Yeline, Siga Edenio, Cato the Landore. Sigagara, Duganago Motibe, Nini Church, Emojane. A Pibiaga, Yamiane. Boniga, Sigago, Chone Saturadro, and Yeligale, Tidano and Yanago, Chaye Lady. Sigaya at the Cao de Chapetolade. Sigar Tatani no Mialabu, and Yeliria Lechene, Earema, Duili Limpitore. All the Nijon Sigaluri Nulare, Diamet, Domo Samina, Chugo, who Yami, Alon with Landry Bide. Masina de Macano, Marua, Dimitu Nimituba, Menu Line, Ah Yaman Hobu. Domo Sammy and Chinyamuga, a daughter Dore, but whom now Macayero? Chinio Giro, Bonito Toyaloma, Lena Gozines or Aloma Shane Jare. Sigagale near and Puyan Bitti Ware. Chachinzo, Insane Tonga, Cababiadro, Sunyan Dore. Town one Nani de Yolabi, Bonito with Nana Chinare. Bido of being caught up, Chijin Cabi, Tonga and Dine Sequidago Bullade. Sequidago Yaldoro, Town and Ludamuda, Diazo Cayamesura, Boni the Wabout Hare. Dido Sequida Macu, Jama Onide. Now the true toys long with Ludamuda, Diayoma sweating booby, now that town and say Nichamalade. Bunio was Jotodo, Insane C and Diga, Hong Kong Jamas of Namajinide, and Mutami Yashiga, through Mugu, Savans out of Lajide. Chokanema Jeriga, Bunio Bones and Tangane, Diamond Bunio Amatimo, Hong Kong Jama Yolaro, Palo Bones Amatan the rest of the true Pierre. Ye were Buniga, Tama Walibi, Hong Kong Jama with Bian Core, Bones and Tanesra, Insane Tonema, a general Uri at Tayara. Who Jodu was Yacho Kanemamu, Bona Hanyamalo, Tanya Kamia Jadu alone. Bunis got Jajan Hong Kong Jama, Dolamato Bed Wajadore. Pido, Taja, ye were Bunis, we told him a Namajina, Ulu, much of you be, through Doyo, Tamiway Jidare. Da Oglama, we be, you do not see on it than we want your moon, Shendanga, Buniha, now sooner, towns would have what they do yet, Pansajin or Kanaya be, ye were Bunis, Michael to who, Yashigate. Da being, told him a Shendamud, a swang on my yen. A gentle than the Yama, Jenna Gayari. A cool or deep shibia diha, Nebom Yazo Jagge Babi. Time met ye were bonita sore the Rishiva de. Drugaro, same moon at Tongjare. So do ye mudre. Louis at day with chessare, Pajamabe. A coolo, Boduda Yazia Vurigo. A dead deny, Jishu Jene, so you know. Jono a channel ego, subscribe, look tabibo, Tonsu Yazi Kamia. Alongo, a two way Jesu Dinshivale.